6လပိုင်းနဲ့ပတ်သက်ပြီးတော့မှငွေကြေးနဲ့ဆက်ဆက်လို့အဆင်ပြေစေဖို့အတွက်6လပိုင်းအတွက်ငွေဝင်ရတရားလေးတစ်ခုမိတ်ဆွေတို့ကိုမျှဝေပေးတော့မှဖြစ်ပါရခင်ဗျာ6လပိုင်းဆိုတဲ့ကာလကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ကောင်းမွန်တဲ့ကာလတစ်ခုဖြစ်တယ်ဒီအတွက်6လပိုင်းဆိုတဲ့ကာလမှာကိုခက်ခဲခဲ့တဲ့ပြဿနာအဆင်မပြေတဲ့ပြဿနာဒီလွန်ခဲ့တဲ့အတိတ်9လပိုင်းတော့ငါကိုကြုံတွေ့ခဲ့ရတဲ့အဆင်မပြေတဲ့ပြဿနာလေးတွေအားလုံးဒီပါ6လပိုင်းဆိုတဲ့ကာလမှာပြန်လည်ဖြည့်ရှင်းလို့ရလာမှာဖြစ်ပြီးတော့6လပိုင်းဆိုတဲ့ကာလကငွေကြေးနဲ့ဆက်ဆက်ရင်လဲကောင်းမွန်လာမှာဖြစ်တဲ့အတွက်ကြောင့်ငွေကြေးနဲ့ပတ်သက်ပြီးတော့မှကို့မှာအခက်အခဲကြုံနေရမယ်ဆိုရင်6လပိုင်းဆိုတဲ့ကာလအတွင်းငွေကြေးလက်လာပါတိုးပေါ်အောင်ငွေဝင်စေဖို့အတွက်ငွေကြေးလက်လာပါအဆင်ပြေအောင်ရတရားလေးတစ်ခုလုံးလို့ရပါတယ်ခင်ဗျာဆိုတော့ live လေးမစခင်မေကွန်လေးတစ်ခုနဲ့အရင်ဆုံးလေးစတင်ကြပါတယ်ခင်ဗျာဆိုတော့လွန်ခဲ့တဲ့အတိတ်9လပိုင်းတော့ကကျွန်တော်တင်ထားတဲ့ငွေဝင်ရတရားရှိတယ်အဲ့ရတရားမိတ်ဆွေတို့အဆင်ရောပြည့်ရလား live လုံးလို့အဆင်ပြည့်ရလား9လပိုင်းတော့က9လပိုင်းအတွက်ငွေဝင်ရတရားမိတ်ဆွေတို့အတွက်အကျိုးရှိရလားဆိုတာကမလေးမှာအရေးဆုံးလေးရေးပေးပါအောင်ခင်ဗျာပြီးတော့ကျွန်တော်ရဲ့ live လေးကို like and share လေးလုပ်ပြီးတော့အားပေးထားပါခင်ဗျာငွေဝင်နဲ့ရတရားလေးမပြောခင်ကျွန်တော်ဒီ6လပိုင်းနဲ့ပတ်သက်ပြီးတော့မှအကြောင်းအရာလေးတချို့ကိုဒါမိတ်ဆွေတို့သိဖို့လိုအပ်ပါတယ်6လပိုင်းဆိုတဲ့ကာလကကျွန်တော်တို့ကဲချင်းနေအပြည့်ဆိုရင်တင့်တော်တဲ့ကောင်းမွန်တဲ့ထင်မပါတယ်တနင်္ဂနွေသားသမီးနဲ့တနင်္လာသားသမီးကညံ့တဲ့ထင်မှာရောက်နေတာအဲအတွက်တနင်္ဂနွေနဲ့တနင်္လာကလွဲလို့တခြားနေ့နဲ့အာလုံးကောင်းမွန်လာပြီဆိုတဲ့အနေထားမှာဒီ9လပိုင်းတုန်းကမကောင်းခဲ့တဲ့နေ့နဲ့ဖြစ်တဲ့ဇာတာပရိတို့ဇာတာပရိတို့ဆနေတို့အဖို့တခုတို့ပေါ့နော်အဲ့ဒီနေနံတွေတော်တော်များများက9လပိုင်းဆိုရင်ကာလမှာကောင်းမွန်တဲ့ဘက်ကိုရောက်ရှိလာတာဖြစ်ပါတယ်အင်္ဂါဗုဒ္ဓဟူးဇာတာပရိတောက်ကြီးဆက်နေအားလုံးဒီပါကောင်းတဲ့ဘက်ကိုရောက်လာတာပါဒီအတွက်ကြောင့်ဒီ live ကိုကြည့်နေတဲ့မိတ်ဆွေတွေထဲမှာဒါအင်္ဂါသာသမီဗုဒ္ဓဟူးသာသမီဇာတာပရိသာသမီတောက်ကြီးသာသမီဆနေသာသမီတွေပါမယ်ဆိုရင်တော့6လပိုင်းအတွက်ကလုံးဝကောင်းမွန်တဲ့ကာလတခုဖြစ်နေမှာဖြစ်ပါတယ်အဲ့ဒီအတွက်6လပိုင်းမှာကိုယ့်အနေနဲ့ပိုအဆင်ပြေအောင်ငွေကြေးနဲ့ပတ်သက်လို့ကိုကြုံရတဲ့ပြဿနာလေးတွေလက်ရှိမိမိဖြစ်နေတဲ့ငွေကြေးနဲ့ဆက်ဆက်နေတဲ့ပြဿနာလေးတွေအဆင်ပြေစေဖို့အတွက်ကျွန်တော်ဒီရရားလေးကိုလုံးလို့ရပါတယ်ခင်ဗျာဒါက6လပိုင်းအတွက်ရရားဖြစ်ပါတယ်ခင်ဗျာဇာတာပိသာသမီစနေသာသမီတွေကဒီရရားကိုအထူးလုပ်တင်နေဒါအပြင်တနင်္ဂနွေနဲ့တနင်္လာသာသမီဒီနေ့နဲ့နေ့ကလည်းဒီရရားလေးကိုအထူးလုပ်တင်ပါတယ်ခင်ဗျာငွေကြေးနဲ့ပတ်သက်လို့လုံးဝအဆင်ပြေစေမယ့်ရရားလေးတစ်ခုဖြစ်ပါတယ်ခင်ဗျာကျွန်တော်အတူတူရရားလေးတစ်ခါကြည့်ရအောင်နော်โอเคပါဆိုတော့ရရားလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ပထမဦးဆုံးလိုအပ်တာကဖန်ခွက်လေးတစ်ခွက်လိုအပ်ပါတယ်ခင်ဗျာဖန်ခွက်လေးတစ်ခွက်ကကျွန်တော်ဒီလိုမျိုးဖန်ခွက်ရှည်ရှည်လေးတော့ဖြစ်မှရမယ်နော်ဖန်ခွက်ဒီလိုပုတို့လေးဆိုလို့ရှိရင်လုံးလို့မရဘူးဆိုတော့ဖန်ခွက်ဒီလိုမျိုးရှည်ရှည်လေးရှိမှအဆင်ပြေမှာဖန်ခွက်အရှည်လေးတစ်ခုလိုအပ်ပါတယ်ခင်ဗျာနောက်တစ်ခုအထဲထဲမှာကျွန်တော်ထည့်ထားတာကနွားနို့ဖြစ်ပါတယ်ခင်ဗျာဆိုတော့နွားနို့ရဲ့ဖန်ခွက်လေးရဲ့နောက်ထပ်ပေါ့နော်ဆော့ပင်လေးတစ်ချောင်းရပြီဆိုရင်6လပိုင်းအတွက်ငွေကြေးနဲ့လက်လာပါတို့ပေါ်ဖို့အတွက်ကျွန်တော်ရရားလေးစလုပ်လို့ရပြီဖြစ်ပါတယ်ဒီရရားလေးက၄ရက်နေ့ကနေစပြီးတော့မှလုပ်လို့ရပါပြီ၃ရက်နေ့မနှက်ဖြက်တနင်္လာနေ့ကတော့ဒီရရားလုပ်လို့မရသေးဘူးကျွန်တော်ဆိုလိုချင်တာနားလည်လားဒီ6လပိုင်းဆိုရင်ကာလက၄ရက်နေ့ကနေမှစကောင်းတာအဲအတွက်အင်္ဂါဗုဒ္ဓဟူးဇာတာပိတောက်ကြစနေဆက်လို့ဒီနေ့နဲ့နေတော်တော်များများလေးရက်နေ့အခုလာပဲဒီအခု6လပိုင်း4ရက်နေ့ရတယ်စပြီးတော့မှအကောင်းတဲ့ဘက်ကိုရောက်ရှိလာပြီဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီ4ရက်နေ့ကိုရောက်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ Jupiter Joe လို့ခေါ်တာပေါ့နော်။ Charter Bridge Joe Charter Bridge Joe ဆိုတာကသူကငွေကြေးပစ္စည်းဥစ္စာလက်လာပါတိုးပွားတဲ့ Joe ဗျ။အဲ့ဒီ Charter Bridge Joe ကကျွန်တော်သူကကရကက်ယာဒီကွင်းနဲ့ဝင်သွားတာပေါ့နော်။ကျွန်တော်တို့ဒီအင်္ဂလိပ်လို့ခေါ်မယ်ဆိုတော့ Cancer ယာဒီကွင်းနဲ့ဝင်သွားတာပေါ့နော်။ကရကက်ယာဒီကွင်းနဲ့ဝင်သွားတာဖြစ်တဲ့အတွက်ကြောင့်သူ Joe ကိုအပြည့်ဆိုတော့ကောင်းသွားတယ်။ပြီးတော့ဒီကုတ္တလွှမ်းမိုးထားတဲ့ယာဒီကွင်းရဆိုလို့ရှိရင်သူကောင်းတဲ့ဘက်ကိုရောက်သွား။အဲ့အတွက်ကြောင့်အခုလာမယ့်၄ရက်နေ့ရည်စပြီးတော့ဒီရတရားကိုလုံးလို့ရပါတယ်ခင်ဗျာ။လေးရနေရတဲ့စပြီးမှရေတရလောက်ရမှာနော်ဆိုတော့ဒီလိုမျိုးဖန်ခွက်လေးတစ်ခွက်လိုအပ်ပါတယ်ခင်ဗျာဖန်ခွက်ထဲမှာကျွန်တော်ဗာထည့်ရမယ်ဆိုလို့ရှင်နွားနို့ထည့်ထားပေးရမှာဖြစ်ပါတယ်အခုလက်ရှိကျွန်တော်ထည့်ထားတာဆိုလို့ရှင်ဖန်ခွက်ထဲမှာနွားနို့မပြည့်တပြည့်တွေထည့်ထားတယ်အများကြီးလဲအပြည့်ကြီးလဲထည့်စရာမလိုဘူးပုံမှန်ဒီလောက်တွေထည့်ထားပေးရင်ရပြီနောက်တစ်ခုကကျွန်တော်တို့ဆော့ပင်လေးလိုအပ်မှာဖြစ်ပါတယ်ခင်ဗျာဆော့ပင်ဘောမင်ဘောမင်ဘောမင်လိုအပ်မှာဖြစ်ပါတယ်ခင်ဗျာဖန်ခွက်ပုံမှာရေရမှာဖြစ်တဲ့အတွက်ကြောင့်ဘောမင်းနဲ့ရင်းတော့မထင်ဘူးဗျာဆိုတော့ shopping နဲ့ရင်းထင်းတယ်ဆိုတော့ကျွန်တော်မှတော့ shopping ကမရှိဘူးပွင့်နေပြီပြလာကျွန်တော်ခုထိုင်းရောက် shopping ကကျွန်တော်တွားကြည့်ရဝယ်လို့မရဘူးဆိုတော့ shopping မရှိဘူးကျွန်တော်မှတော့ဒါမဲ့ကျွန်တော်ကမိတ်ဆွေတို့ကိုကျွန်တော်ကဘောမင်းလေးနဲ့ပေါ့နော်ဒီနေ့နမူနာလေးတော့ပြပေးရအောင်နော်နမူနာလေးတော့ပြပေးရအောင်ပေါ့နော်နမူနာလေးပြပေးရအောင် okay ဆိုတော့ဒါလေးကို shopping နေလို့ပဲမိတ်ဆွေတို့မှတ်ယူထားလိုက်ပေါ့ဗျာဖန်ခွက်လေးတစ်ခွက်ထဲမှာနွားနို့လေးထည့်ထားမယ်နွားနို့လေးထည့်ထားပြီးရတယ်ဒီဖန်ခွက်လေးပေါ်မှာကျွန်တော်တို့ကစာလေးတစ်ခုရေးပေးရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီရေးပေးရမယ့်စာလေးကဘာလဲဆိုတော့6လပိုင်းအတွင်းမှာငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါစေဆိုတဲ့အကြောင်းဆုတောင်းမှာဖြစ်တဲ့အတွက်ကြောင့်ဒီအပေါ်မှာငွေဝင်ပါစေဆိုပြီးတော့စာလေးရေးပေးရမှာဖြစ်ပါတယ်ဒီဖန်ခွက်ပေါ်မှာရေးရပါပါနော်ဖန်ခွက်ပေါ်မှာရေးရမှာဖြစ်ပါတယ်နွားနို့ထည့်ရပါနော်နွားနို့အရင်ထည့်ပြီးတော့မှဖန်ခွက်ပေါ်မှာစာရေးရမှာဖြစ်ပါတယ်ခင်ဗျာဒီနွားနို့ကိုပြောစရာရှိတယ်နွားနို့ကကြတော့
จูเช่บิดาพี่มาเซนบีมาพี่บาร์เขมยานวานุเซนเทลุลงว่าไม่ยาวนวานุจูเช่บิดาเทียบนะโอเคทีบงเลยยาวิสุรันเนี่ยจันโอทีบงมางวยเวียนบาดีสุรีจาวซาฮียาเมนอร์คูกาจันโอราชอลาไวมากูแค่แค่นี้เด็ดตัวนามบอบยาดีกาชอลาไวมาแต่งวยเวียนเรียลงว่าพี่เด็ดด้วยจาวชอลาไวสุรีกาลามางวยจีลาลาบาดูบาบาดีงวยเวียนบาดีสุรีจาวสุดดาวไปยามาพี่บาร์เขมยาสุรัตีนวานุลิเทนันพังกวนลิบงมาเวียนบาดีสุรีจาวซาลีจีบิโดที่การอบยาชอลาไวมางวยจีลาลาบาดูบาบาดีอันดูลิจีลายาชาลาใบมาหงุดเจลล่าบาดูบาบาดีชาลาใบมาหงุดเจสเซนจีบาดีชาลาใบมาหงุดเวนบาดีชาลาใบมาลงงานนี่ตัวแทบไม่รู้สียังก้าวมาดีชาลาใบสุดกาลามาดูดีดูดีทูเรสุดเลยพี่กูพยองเนี่ยสุดเลยเนี่ยยังก้าวมาดีบ้านยาบอบยานอธิกาก้าตัวสีบอยเนี่ยพัฒน์ลงหงุดเจสเซนจีดีเด็ดสุดดาวมาเลยครับพี่เด็ดด้วยจ้าพังวัดก็เทมาโนอาโนลิเทียบีโดงวงเวนบาดิสุริเจ้าซาลิจีเชียบีโดวิสุรันเนกุยเองะกูเล่าเล่าเดซบัวเนียตัวมโหกุยเองะพยาแค่ตันียาเล่ามาท้าบีโดมาสุดดาวไปยามันเชื่อบานิขมยาโนอาโนก็เซฟมาเวลุยาลาเลยยาเลยขมยายาเลยขมยาเซฟมาโนอาโนเวลุยาลาเลยจันโอคู่เวลาเลยเซฟแบงกันเวลาลาไปขมยาสอบไปยามาชิโร่กูนี่เดซลุจันโอโมเอเกียบาวขมยาสรุปดาลีอะโนอาโนซิซิลีโนมิสุโนอาโนซิซิลีเทท่าลาลิชิบาร์เออบอมาซาลิจีไลเดปีโดจันโรโอ้พยายามแก้ไปมาสู้ดาวอะไรอยู่บ่ฮู้ครับเนี่ยอธิกะรอกูเองอ่ะพยายามแก้ตะเนยาลงมาท้าพี่ยาเลยตัวโมกูเองอ่ะทีโลမျိုးบีโออำเนตะเนยาရှိတယ်ဆိုလို့ရှိရင်ဘီโออำเนตะเนยาလေးမှာဒါလေးကိုတင်ထားပြီးတော့မှကျွန်တော်တို့စုတောင်းပေးရအောင်ဖြစ်ပါတယ်ခင်ဗျာငွေချင်းနဲ့ပတ်သက်လို့စင်ပြေပါစေဆိုတဲ့အကြောင်းငွေချင်းလက်လာပါဒိုးပါပါစေဆိုတဲ့အကြောင်းခြားလာပါစေကာလာတွင်းမှာငွေချင်းလက်လာပါဒိုးပါပါစေငွေဝင်ပါစေဆိုတဲ့အကြောင်းကျွန်တော်တို့စုတောင်းပေးရအောင်ဖြစ်ပါတယ်ခင်ဗျာဒါလိုလေးစုတောင်းပြီးသွားရင်တော့အဲတနေရာလေးမှာတင်ထားလိုက်တော့ဗောနော်အဓိကတော့အမြင့်တနေရာလောက်မှာတင်ထားရင်ရတယ်ဘီโอဘောလို့ဗောနော်ဒါလို့ရှိရင်လည်းနောက်မှာစပွဲကုန်ရှိအော်မယ်စပွဲကုန်လေးပေါ်မှာဒါလိုလေးတင်ထားပြီးတော့မှာအဲကျွန်တော်စုတောင်းလို့ရတယ်ဒါငွေချင်းနဲ့ပတ်သက်လို့အဆင်ပြေပါစေဆိုတဲ့အကြောင်းခြောက်လာပါစေကာလာတွင်းမှာငွေချင်းလက်လာပါတိုးပွားပါစေဆိုတဲ့အကြောင်းစုတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒီရတရာလေးကခြောက်လာပါတဲ့အတွက်တော်တော်လေးကိုထူးခြားပြီးတော့မှာအဆင်ပြေစေမဲ့ငွေဝင်ရတရာလေးဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့မဖြစ်မနေလိုက်လှုပ်တင်ပါတယ်ရတရာကိုလှုပ်ရမယ့်နေ့က၄ရက်နေ့ကနေစပြီးမှလှုပ်လို့ရပြီ၄ရက်နေ့ကငါနေစပြီးတော့လှုပ်လို့ရပြီအဲမနှက်ပြန်တော့မလုံးနဲ့အောင်၄ရက်နေ့ကဒီမှာရရရအောင်စလို့တပတ်ကိုတစ်ခါတော့လှုပ်လဲရတယ်အကယ်၍ကိုကအစ်မပြေလို့ဒီလာထဲမှာတစ်ခေါက်လောက်ပဲရတရာလှုပ်ရှင်နေဆိုလဲရတယ်ကိုကတက်နိုင်တဲ့အစ်ပြေတဲ့ကိုနဲ့ဒီရတရာလေးကကြိုက်လို့ဒီရတရာလေးကိုလှုပ်ကြည့်လိုက်တာကောင်းမွန်တယ်ဆိုရင်အပတ်တိုင်းလို့အပတ်တိုင်းလို့လို့ရပါတယ်ခင်ဗျာဒါက6လပိုင်းအတွက်ငွေချေးနဲ့ပတ်သက်လို့အဆင်ပြေသေးဖို့အတွက်ဆူတောင်းရမယ့်ငွေဝင်ရတရာလေးဖြစ်ပါတယ်ခင်ဗျာအဓိကဆူတောင်းပေးရမယ့်သဘောတရားကတော့9လပိုင်းမှာမိမိကြုံနေခဲ့ရတဲ့ငွေချေးနဲ့ပတ်သက်တဲ့ပြဿနာတွေ9လပိုင်းမှာမိမိရင်ဆိုင်နေခဲ့ရတဲ့အခက်အခဲလေးတွေပြေလည်ပါသေးဆိုတဲ့အကြောင်းဆူတောင်းရမှာဖြစ်ပါတယ်ခင်ဗျာအဓိကကငွေချေးအဆင်ပြေဖို့ဖြစ်တဲ့အတွက်ငွေချေးလက်လာမှာတိုးပွားပါစေငွေဝင်ပါစေဆိုတဲ့အကြောင်းဆူတောင်းရမှာဖြစ်ပါတယ်ဒါက6လပိုင်းအတွက်ထူးထူးခြားခြားငွေဝင်ရတရာလေးဖြစ်ပါတယ်ခင်ဗျာနွားနို့လေးရဖန်ကွက်လေးရဖန်ကွက်လေးပေါ်မှာငွေဝင်ပါစေဆိုတဲ့အကြောင်းစာလေးရနွားနို့လေးထည့်ထားပြီးရနဲ့ဆူတောင်းလို့ရပါတယ်ခင်ဗျာโอเคပါခင်ဗျာโอเคနွားနို့ရပြီနော်မိတ်ဆွေတို့ရပြီနော်ဒါ6လပိုင်းအတွက်ငွေချင်းနဲ့ပတ်သက်တဲ့ရတရာပါ၄ရက်နေ့ရလေးစလုပ်ရမှာနော်မိတ်ဆွေတို့ဘာလို့လဲဆိုတော့ဒီ၄ရက်နေ့ရမှာ तू အစကောင်းတာဗျာဒီ6လပိုင်းကဒီ1ရက်2ရက်3ရက်ကအဲ့လောက်ထိမသိတာလေရနေရနေမစကောင်းနေမယ်အဲ့တော့ကြောင့်မိတ်ဆွေတို့ကြည်နေတဲ့သူတွေထဲမှာအင်္ဂါသာသမီပုဒ္ဓသာသမီကြာသမီသာသမီတောက်ကြသာသမီတွေပါမယ်ဆိုရင်အဲ့လေရနေရနေစပြီးတော့မှကောင်းတဲ့ကံကောင်းမှုလေးတွေထူးထူးခြားခြားဒါကံကောင်းမှုလေးတွေကိုစတင်ပြီးတော့မှကြုံတွေ့ထားရမှာဖြစ်ပါတယ်ခင်ဗျာသတိထားမယ့်နေ့နဲ့ညီကတနင်္ဂနွေတနင်္လာဒီနေ့နဲ့နှစ်ခုလုံးဝသတိထားဖို့လိုနေလိမ့်မယ်ပြက်ကိတော့ကြည့်မယ်ဆိုရင်တနင်္ဂနွေတနင်္လာပြက်သဒ္ဓါနေ့တွေပဲများတာဒီအတွက်ကြောင့်တနင်္ဂနွေတနင်္လာတွေကတော့ဒီရတရာကိုမဖြစ်မနေလောက်ကိုလုံးတင်ပါတယ်ဆိုတော့ဒီရတရာလေးကမိတ်ဆွေတို့အတွက်မဖြစ်မနေလောက်ကိုလုံးတင်တဲ့ငွေဝင်ရတရာလေးဖြစ်ပါတယ်6လပိုင်းအတွက်ထူးထူးခြားခြားငွေဝင်စေဖို့အတွက်လုံးလို့ရမယ့်ရတရာလေးဖြစ်ပါတယ်ခင်ဗျာဒါလေးလာရောက်ပြီးတော့မှမျှဝေပေးရခြင်းဖြစ်ပါတယ်ခင်ဗျာ